မြန်မာတက္ကသိုလ်1385ခုနှစ်ကမကြာမီမှာကုန်လွန်ပြီးတော့မြန်မာတက္ကသိုလ်1386ခုနှစ်ကိုမကြာခင်ရောက်လာတော့မှဖြစ်ပါတယ်။အဲ့တော့နေဦးနေဆက်မင်္ဂလာခါသမယဆိုတာကျွန်တော်အားလုံးအတွက်တနည်းတားလုံးအခွင့်အရေးကောင်းတွေရဖို့ကံကောင်းမှုတွေရဖို့ကံခွင့်အရေးကောင်းတွေရဖို့လို့အတွက်စီမံရတဲ့အစီအစဉ်လေးဖြစ်ပါတယ်။ဒါကြောင့်မလို့နေဆက်မှာစီရင်ရမယ့်အစီအစဉ်လေးအကြောင်းဒီနေ့ညပြောပြပေးနေတာဖြစ်ပါတယ်နော်။မြန်မာတက္ကသိုလ်1385ခုနှစ်ကုန်လွန်ပြီးတော့မြန်မာတက္ကသိုလ်1386ခုနှစ်ကူးပြောင်းရရှိမှချိန်ကတော့2024ခုနှစ်ဧပြီလ18ရက်နေ့မနက်ခင်းကစတင်မှာဖြစ်ပါတယ်။အဲ့လိုစတင်လိုက်တဲ့ချိန်မှာလဲမဟာဗုဒ္ဓဘာသာနီးရခုနှစ်တက္ကသိုလ်တစ်ခုခရစ်မြန်မာတက္ကသိုလ်တစ်ခုပြောင်းလဲသွားတာဖြစ်တဲ့အတွက်ကန်နီယာရဲ့အခြေအနေတွေကလည်းအများကြီးပြောင်းလဲသွားပါလိမ့်မယ်နော်။မြန်မာတက္ကသိုလ်တစ်ခုပြောင်းပြီးနောက်တက္ကသိုလ်တစ်ခုပြောင်းသွားရင်မဟာဗုဒ္ဓဘာသာနီးရအပြောင်းလဲတွေအများကြီးရှိတယ်အဲ့ဒီအပြောင်းလဲတွေအများကြီးပေါ်မှာမူတည်ပြီးတော့တစ်နှစ်တာလုံးကိုယ့်အတွက်ကောင်းကျိုးချမ်းသာရသောဖို့စီရင်ရတဲ့နည်းကြောင်းကိုဒီနေ့ညကြိုတင်ပြီးပြောပြပေးမှာ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ပြည်သားတွေကအကျိုးပြောထားတဲ့ဒီပါလို့ရှိရင်နော်ကြိုတင်ပြီးဆောင်ရွက်လို့ရအောင်ပါတဲ့နော်။ကဲအဲ့တော့ရင်မြန်မာတက္ကသိုလ်1386ခုနှစ်မဟာဗုဒ္ဓတိုင်လေးကိုကြည့်လိုက်ရအောင်နော်။ဒီတိုင်းဆိုပြောင်းပြောင်းရင်းမြင်ရလိမ့်မယ်။ကျွန်တော်အတည့်ပြမယ်နော်။အဲ့တော့မြန်မာတက္ကသိုလ်1386ခုနှစ်ကိုရောက်ပြီဆိုရင်ကျွန်တော်တို့ဒီမာဘုတ်ဘီနေနီးရတနင်္လာတိုက်ဌာနကိုရောက်သွားပါပြီတိုက်ဌာနရောက်ပြီကြာသာပတိဟာရာသဌာနကိုရောက်သွားပါပြီတောက်ကြာဟာအထွန်းဌာနကိုရောက်သွားပြီဘုရူးချိုဟာအဓိပတိဌာနကိုရောက်သွားပါပြီအဲ့ဒါကြောင့်မလို့ကျွန်တော်တို့ကနှစ်ဆန်တရားနဲ့ရောက်တဲ့အခါမှာအထွန်းဌာနဖြစ်တဲ့တောက်ကြာချိုရဲ့ရာသဌာနဖြစ်တဲ့ကြာသာပတိချိုရဲ့ပေါင်းထားတဲ့ဒါပြင်းညွန့်ဆိုတာလေးနဲ့ပထမဦးဆုံးတက်စင်ရမှာဖြစ်ပါတယ်။ဒါပြင်းညွန့်ဆိုတာလေးနဲ့တက်စင်မှာเนาะ။ဒါကျွန်တော်တို့ကဒါပြင်းညွန့်လေး။အဲ့ဒါပြင်းညွန့်လေးတစ်ခုကျွန်တော်တို့မှာနိစ္စတည်းလေးမှာလိုအပ်ပါတယ်။နံပါတ်1ကတော့ဗာလဲဆိုတော့ကျွန်တော်တို့ကငွေကိုခေါ်မှာဖြစ်တဲ့အတွက်ငွေလေးတစ်ရွက်လိုပါတယ်။ပတ်စံတစ်ရွက်လိုတယ်။အဲ့တော့ပတ်စံတစ်ရွက်ကဒါပြင်းညွန့်ကကြာသာပတိချိုကိုအကြောင်းပြုပြီးတော့ငားညွန့်ရင်ဒါပြင်းညွန့်ငားညွန့်ရင်ဒီမှာတော့တပြေးငားညွန့်ရယ်ငွေတရွက်ငွေစက်ကူတရွက်ကဲအဲ့ဒါဒီအားလုံးကိုကျွန်တော်စီမံမယ်ဆိုရင်ဒီနှစ်မှာငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးအဆင်ပြေလာပါလိမ့်မယ်အဲကြောင့်မလို့ကျွန်တော်တို့ကနံပါတ်1ငွေဆိုတာငွေတက်ခေရအောင်ငွေပြည်တောင်းလေးထဲမှာစံထည့်ပါမယ်ဒါငွေပြည်တောင်းလေးရယ်စံထည့်ထားမယ်နော်စံထည့်ထားမယ်အဲဒါဆိုသိသားသွားပြီနော်ဒါငွေပြည်တောင်းလေးငွေမင်းလေးတွေတုတ်ထားတဲ့ပြီတောင်းပေါ့ငွေသေးတုတ်ထားတဲ့ပြီတောင်းပေါ့အဲတော့ငွေပြီတောင်းလေးမှာစံထည့်မယ်နံပါတ်2အဲ့ငွေပြီတောင်းလေးတွေကိုပတ်စံတရွက်ကတော့လေးထိုးပြီးရောစိုက်ထည့်နိုင်မယ်အဲဒါရသွားပြီနော်ပတ်စံလေးရယ်ငွေရယ်ငွေပြီတောင်းလေးရယ်စံရင်သုံးခုရပြီအဲ့လိုရပြီတဲ့အခါမှာကျွန်တော်တို့တွေတပြေညွန့်လေးတွေဘေးမှာထိုးဆိုင်မယ်တပြေညွန့်တညော့နောက်တစ်ခါနှညော့နောက်တစ်ခါသုံးညော့အဲ့လိုမျိုးနဲ့ငွေပြည်တောင်းလေးရဲ့ဘေးမှာတပြင်းညော့ငါးညော့ထိုးဆိုင်မှာဖြစ်ပါတယ်အဲ့လိုတပြင်းညော့ငါးညော့ထိုးဆိုင်တာဘာလို့ငါးကနန်းကိုသုံးတာလဲဆိုတော့ယာသဌာနမှာဇာသာပတိကျူငါးကရှိနေတာဖြစ်တဲ့အတွက်ဩဇာအနာတ္တဟာအကြီးမားဆုံးရှိပါတယ်ဒါကြောင့်မလို့ယာသကျူကိုအကြောင်းပြုပြီးတော့တပြင်းညော့ငါးညော့ထိုးဆိုင်မှာဖြစ်ပါတယ်အဲ့တော့ငွေရောင်ပြည်တောင်းလေးထဲမှာနံပါတ်1ဝက်ဆန်လေးထိုးဆိုင်မယ်ပြီးတဲ့အခါမှာသပင်ညွန့်လေးတွေထိုးဆိုင်အဲသပင်ညွန့်ကလည်းအကုန်လုံးဘေးပါလက်မှာငါးညွန့်ပေါ့ထိုးဆိုင်မယ်တညွန့်ထိုးဆိုင်တိုင်းထိုးဆိုင်တိုင်းဒီပြည်တောင်းလေးထဲမှာတညွန့်ထိုးဆိုင်တိုင်းထိုးဆိုင်တိုင်းငွေတွေရောက်လာပါစေငွေတွေရောက်လာပါစေဆုတောင်းတယ်နော်အဓိကတော့ဒီသပင်ညွန့်ရဲ့ငွေလေးရဲ့ကိုကျွန်တော်တို့ကစံထည့်ထားတဲ့ပြည်တောင်းလေးထဲမှာထည့်ပြီးတော့ကျွန်တော်ထိုးဆိုင်မှာဖြစ်တယ်เนาะကျွန်တော်ထည့်ပြီးထိုးဆိုင်မှာဖြစ်တယ်အဲ့လိုထိုးဆိုင်ပြီးတော့နှင်းစံတရားနေရနေစပြီးတော့တနင်္လာနေ့တိုင်းသပင်းညွှန်းဆိုင်မှာတစ်နှစ်လုံးဆိုင်မှာတစ်နှစ်လုံးလုံးမှာအဲ့ပြည်တောင်းလေးတွေကိုစံထည့်ထားမယ်ပတ်စံထည့်မယ်သပင်းညွှန်းငါးလုံးဆိုင်မှာငွေလေးလာပါသေးလာပါသေးဆူတောင်းနေဆိုင်မှာတနင်္လာနေ့တိုင်းဆိုင်မှာနှင်းစံတရားနေ့မှာတစ်ချိန်ဆိုင်မှာနောက်ပြီးတင်းလာနေ့ဆိုင်မှာเนาะတင်းလာနေ့ဆိုင်မှာအဲ့တော့အဓိကတော့ပြောချင်တာကတော့ဘာလဲဆိုတော့ तू ကငွေရတိုက်ဌာနမှာရှိတယ်အ
အဲ့လိုငွေရတိုက်တန်းနာမှာရှိနေတာဖြစ်တဲ့အတွက်ကျွန်တော်တို့ကငွေကိုရာဇတ်တဲ့အထွန်းတန်းနေနဲ့ရှင်းပြီးရောရင်ကျွန်တော်တို့ကဆောင်ရွက်မှာဟုတ်နော်အဲ့တော့မြန်မာတက္ကသိုလ်1386ခုနှစ်နိစ္စတရနေ့ရတော့ဒဂုဏသံ9ရက်နေ့ဖြစ်ပြီးတော့အင်္ဂလိပ်လို18ရက်နေ့ဧပြီ18ရက်နေ့ဗုဒ္ဓနေ့ဖြစ်ပါတယ်အဲ့တော့အဲ့ဒီဗုဒ္ဓနေ့မှာတစ်ချိန်ဆိုင်မယ်ပြီးရင်ကျွန်တော်တင်းနာနေ့ဖြစ်တဲ့22ရက်4လ2024အဲ့ဒီကတော့တင်းနေတာနေ့တကူလာသာ14ရက်1386ခုနှစ်เนาะအဲ့ဒီအဲ့ဒီနေ့မှာစိုက်ထူမယ်အဲ့တော့အဲ့လိုတင်းနေတာနေ့မှာငွေတောင်းလေးထဲမှာငွေစက်ကူလေးတရွက်ခဲ့တပြင်းညွန်းလေး9ညွန်းနဲ့ထိုးဆိုင်ပြီးတော့စီရင်ခြင်းအပြင်ငွေကြီးနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးတော့အဆင်ပြေပြီဒါပေမဲ့ကျွန်တော်တို့ကရတနာဒီပန်ဖျောင်းနိုင်လေးကိုတင်းတာနေတိုင်းထွန်းမဲ့ဆိုရင်တစ်နှစ်တာလုံးတစ်နှစ်တာလုံးငွေကြီးနဲ့ပတ်သက်တဲ့ကိစ္စတွေအတွက်အဆင်ပြေမယ်เนาะခုနကျွန်တော်เนาะအစိုးရဖြုံးမြတ်အောင်ရဲ့တခြင်းလေးနားထောင်နေတဲ့သဘောကြလို့ငွေဆိုတာဒုတိယဖျားသခင်ပဲမှန်ပါတယ်လောကကြီးမှာကျွန်တော်တို့ဘယ်လိုပဲဖြစ်ဖြစ်ငွေနဲ့ရှင်နိုင်တော့ငွေဆိုတာဒုတိယဖျားသခင်ပဲအဲ့တော့ကျွန်တော်တို့အခုရလာမယ့်မြန်မာတက္ကသိုလ်1386ခုနှစ်မှာငွေကြီးလက်လာပါပေါ်ပေါ်မြင်မြင်ပြည့်စုံချမ်းသာဖြစ်ဖို့လိုအပ်တဲ့အတွက်မာဘုတ်ဘီရင်ဂမီယာနီးယငွေနဲ့အတူတပြင်းညွန့်ကိုထားပြီးတော့ငွေခေါ်ဖို့အတွက်ဓာတ်ဆင်လေးတွေကိုဒီနေ့ညလမ်းညွှန်ပေးလိုက်တာပါအဲ့တော့ပြည်တောင်းလေးတွေဆိုလို့ကျွန်တော်ပြည်တောင်းလေးတွေစီရင်ထားတယ်ဒီလိုတောင်းလေးတွေကျိုးပြင်ရတာပေါ့ကျွန်တော်မိတ်ဆွေတွေလက်ဆောင်ပေးမယ်နော်စသည်အားဖြင့်ပေါ့ဆိုပြီးတော့စီရင်ထားတယ်ပြည်တောင်းလေးတွေဆိုတောင်းလေးတွေမှာအမြင်ရတဲ့ငွေမင်းလေးတုတ်ထားတယ်ငွေမင်းတုတ်တဲ့ခါမှလည်းဒါမှမဟုတ်ပါဘူးငွေတက်ဖြစ်တဲ့တင်းနာလေးမှတုတ်ထားတယ်အထဲမှာလည်းကျွန်တော်တို့ကစစ်စီလေးခံထားတယ်တောင်းလေးအဲတောင်းလေးကိုစံထည့်မယ်ပြီးရင်ပတ်စံလေးတူရဆိုင်မယ်သမီးမျိုးလေးငန်းညို့ဘေးရရန်လိုက်မယ်အဲ့ဒါကိုနိစံတရားနေ့မှာတစ်ချိန်ဆလုပ်မယ်ပြီးရင်နောက်တစ်ပတ်အိုက်ပြီးတော့အဲ့ဒီသမီးမျိုးလေးနောက်နေ့နွမ်းသွားရင်ဆွမ်လိုက်နောက်တစ်ပတ်တင်းနာလေးကြရင်တစ်ချိန်ထပ်လုပ်မယ်အဲ့တိုင်းလေးအစီရင်လေးတစ်နှစ်လုံးလုပ်အောင်ပါဆိုတော့တောင်းလေးတွေရှာဖွေထားအောင်ပေါ့ကိုယ်မှရှိတဲ့တောင်းငွေမရှိတဲ့တုပ်ပေါ့အဲ့တော့ဒီအစီအစဉ်ကိုဘာလို့ပြောပြနေလဲဆိုတော့ပြီးရင်ကျွန်တော်ဗီဒီယိုကလာရင်ပြောမယ်လीဆရာခန့်ကဗီဒီယိုစပွဲမှာငွေတောင်းကြီးတင်ပြီးတော့တပြင်းညွန့်နေထိုးလိုက်ပတ်စံနေထိုးလိုက်အဲ့ဒါဘာလို့တာတော့ကျွန်မတို့ပြောလည်းမပြဘူးဆိုတော့ဖြစ်မှာအဆိုးလို့အစိုးကြီးပြောပြထားတာနော်နိစတရနေ့ဆာပြီးရတယ်ကျွန်တော်ဗီဒီယိုကမှာအသုံးပြုမှာဖြစ်ပါတယ်ဒီအစီရင်ဟာမာဘုတ်ဗီရင်နီးကိုအခြေခံရတာဖြစ်တဲ့အတွက်ခုနှစ်သားမီးအလုံးလုံးနဲ့သက်ဆိုင်တဲ့နီးဖြစ်ပါတယ်။ဘယ်နည်းသားသမီးပဲဖြစ်ဖြစ်ကိုယ့်စီကိုငွေတွေဝင်လာဖို့ငွေတွေရောက်လာဖို့ဆိုရင်ဒီငွေတောင်းလေးထဲမှာငွေစက်ကူလေးထိုးဆိုင်ပြီးတော့တပြင်းညွန်းလေးတွေငါးညွန့်ပပတ်နဲ့ဝန်းရံလိုက်ခြင်းအပြင်ငွေအထူးဝင်လာပါလိမ့်မယ်ဆိုတဲ့အကြောင်းဒီနေ့ကနေပြီးတော့ကြီးညာမောင်းခတ်လိုက်ပါတယ်ခင်ဗျာ။ကဲအားလုံးပဲမြန်မာနှစ်သစ်မှာအောင်တပြင်းပန်းနဲ့ငွေအောင်တတ်တွေရပြီးတော့တန်းတာတိုင်းတောင်းဆိုတိုင်းပြည့်စုံကြပါစေလို့ဒီနေ့နေပြီးတော့ဆုတောင်းမေတ္တာပို့တာရင်းနဲ့နော်ငွေကြီးလက်လာပါအပေါင်းတောင်းတောင်းဖြတ်ဖြတ်ရောက်ကြပါစေလို့အဋ္ဌံပြုပါတယ်